မင်္ဂလာပါရှင်မြန်မာလုံခြုံရေးကွက်ထမှာအခုတလောထိုးဖောက်ဝင်ရောက်လာတဲ့ UKK တစိုက်ရဲ့လုပ်ငန်းအတွေ့အကြုံနဲ့အတူဇေးကွက်ထမှာထိုးဖောက်တဲ့သူတို့ရဲ့နည်းပြဟာတွေအကြောင်းကိုဒီတစ်ပတ် Best Icon စီစဉ်မှာတွေ့ဆုံပြင်းပြင်းတင်ဆက်ပေးမှာပါအခုဆိုရင် UKK လုံခြုံရေးလုပ်ငန်းရဲ့တည်ထောင်သူဒေါက်တာကျော်ရဲဟိန်းနဲ့တွေ့ဆုံပြင်းပြင်းဖို့အတွက်ကျွန်တော်တို့ဖိတ်ခေါ်ထားပါတယ်မင်္ဂလာပါရှင်မင်္ဂလာပါခင်ဗျအေးကိုကျော်ဟိန်းရဲဟိန်းနေနေပါတော့အဲဒီနိုင်ငံသားမှလည်းပြင်းပြတင်းလာတယ်။အဲ့လုပ်ငန်းနဲ့လည်းအတက်မွေးဝမ်းကြောင်းပြုနိုင်တဲ့အခြေအနေရှိရနေပါတော့။အခုလို့ဗမာပြည်မှာဒီပစိုးထုတ်လုပ်တဲ့လုပ်ငန်းပေါ့နော်။ဘာကြောင့်ရွေးချယ်ခဲ့တယ်လဲ။ဘလို့စိတ်ကူးတွေကစတင်ခဲ့တယ်ဆိုတာကိုအရင်ဆုံးမိတ်ဆက်ပြောပြပေးပါလားနော်။ကျွန်တော်တို့ရဲ့ UKK လုံခြုံရေးရပ်ကန်းလုပ်ငန်းကစတင်တော့ခဲ့တာတော့ကြာပြီပေါ့နော်။ဒါပေမဲ့ကျွန်တော်တို့ UKK နာမည်နဲ့တော့မဟုတ်ခဲ့ပါဘူး။နှစ်ပေါင်းများစွာရှိခဲ့ပါပြီ။ကျွန်တော်အဖေနဲ့အမေကိုပထမအဦးဆုံးကြောင်းထားပေးခဲ့တယ်ဒီကနေပဲအတမွေးဝမ်းကြောင်းပြုခဲ့တဲ့ကျွန်တော်တို့မိသားစုလေးစတင်ဖြစ်ပေါ်လာတဲ့ဒီလုံခြုံလုပ်ငန်းလေးတစ်ခုဖြစ်ပါတယ်လုပ်ငန်းလေးပျောက်ပြတ်မသွားအောင်ဆက်လက်ထိန်းသိမ်းခြင်းနဲ့ရည်ရွယ်ချက်လေးပထမအဦးဆုံးပေါ့နော်ဒုတိယတစ်ခုကတော့ကျွန်တော်ကိုယ်တိုင်းကလည်းလုံခြုံငယ်ငယ်လေးကလေးကဝေးရတာအရင်သဘောကျတယ်နိုင်ငံသားမှာပညာရေးအသိပညာကျွန်တော်ပြန်လာတဲ့အချိန်မှာလေခင်နဲ့အညီဝေစားဆင်ရင်မှုတွေအရင်ပြောင်းလဲလာတယ်အဲ့ချိန်မှာကျွန်တော်တို့ရဲ့မြန်မာယဉ်ကျေးမှုကျွန်တော်မြန်မာလုံခြုံဝတ်ဆင်မှုတွေတဖြည်းဖြည်းနဲ့ချိုးနှဲလာတာကိုကျွန်တော်မြင်ရတယ်ပေါ့နော်အဲ့ဒီအတွက်ကိုကျွန်တော်ဒီဟာကိုယောနေမသွားအောင်လူငယ် young generation တွေအကုန်လုံးကလည်းပြန်ပြီးတော့ဆက်လက်ထိန်းသိမ်းလာနိုင်အောင်ကျွန်တော် promote လုပ်ချင်တယ်ပေါ့နော်အဲ့ဒီအတွက်လည်းရည်ရွယ်ချက်တစ်ခုပါပါတယ်နောက်ဆုံးတစ်ခုကတော့ကျွန်တော်တို့မီယိုဖလာလုပ်ငန်းလုံခြုံလုပ်ငန်းကိုကျွန်တော်တို့မိခိုးပြီးတော့အတံမွေးဝမ်းကြောင်းပြုနေတဲ့ကျွန်တော်တို့ရဲ့ဝန်ထမ်းမိသားစုတွေအများကြီးရှိပါတယ်အဲ့ဒီအတွက်ကိုလည်းကျွန်တော်တို့လည်းအလုပ်တွေပေးခြင်းနဲ့သူတို့တွေအလုပ်ရနေသမျှသူတို့ရဲ့မိသားစုတွေပြည်လဲမဲ့အဆင်ပြေမဲ့အဲ့ဒီအတွက်ကြောင့်လည်းရည်ရွယ်ချက်တစ်ခုပါပါတယ်အဲ့ဒီရည်ရွယ်ချက်၃ခုကြောင့်ကျွန်တော်ဒီလုပ်ငန်းကိုစတင်လုပ်ကိုင်ခဲ့တာပါအော်ကိုနေကပြောရလေဒီယောက်ျားလေးမိခလေးကပစိုးတွေထမင်းတွေဝတ်တာယောနေလာတယ်လို့မြင်တယ်ပေါ့နော်အဲ့တော့ဒီမြမမိခလေးတွေမြမအမျိုးသားယောက်ျားလေးအနေနဲ့ပေါ့နော်ပစိုးဝတ်တဲ့အခါအဲလုံကြီးတွေဝတ်တဲ့အခါရောဘလို့မြင်လဲပေါ့ဘလို့သုံးသက်လဲသူတို့ဥပမာအပြင်ပြောရမယ်ဆိုရင်ကျွန်တော်တို့ရဲ့အိန္ဒိယနိုင်ငံတွေပဲကြီးကြီးကျွန်တော်အိန္ဒိယတွေဘာလို့ဆိုရင်တော့အခုလက်ရှိစာရီတို့ဘာလို့သူတို့ everyday wear အနေနဲ့ဝတ်နေကြသေးတာပေါ့ဒါပေမဲ့တခြားနိုင်ငံတွေမှာကြည့်မယ်ဆိုရင်ကျွန်တော်တို့ရဲ့ neighboring countries အာဆီယံနိုင်ငံတွေပဲကြီးကြီးမယ်ဆိုရင်ကျွန်တော်တို့ everyday wear အဖြစ် wear ဝေစားဆင်ရင်နေတာကျွန်တော်တို့မြန်မာတနိုင်ငံလောက်ပဲရှိတော့တယ်ပေါ့ကျွန်တော်မြန်မာတနိုင်ငံမှာမင်္ဂလေးတွေဆိုရင်ချီအလုံးကြီးလေးယောက်ျားလေးဆိုရင်ချီပစိုးလေးပုပစိုးလေးဝင်နေကြတယ်ပေါ့တခြားနိုင်ငံဆိုမရှိတော့ဘူးတခြားနိုင်ငံဆိုပွဲတွေကြာမှာပဲဝေကြတော့တယ်ပေါ့အဲ့ဒါကိုလည်းဆက်လက်ထိန်းသိမ်းသင့်နေလို့လည်းကျွန်တော်အထင်ပါတယ်အခုတော့ဒီပစိုးတွေကိုအဓိကထားပစိုးတွေအလုံးကြီးပေါ့နော်အဓိကထားထုတ်နေတယ်ဆိုတော့အရေးသေးရပေါ့နော်ဘာကိုကြည့်ရမလဲတော့ဘယ်လိုများအဲ့အရေးသေးကိုထိန်းသိမ်းထားလဲအဲ့ဒါလေးရောပြောပြပေးပါလားကျွန်တော်တို့ရဲ့ဟိုဒီလုံခြုံလုပ်ငန်းမှာဒီအရေးသေးရတော့အရင်အရေးကြီးဆုံးအရာပဲပေါ့နော်နံပါတ်1 quality control ပေါ့ QC ကတော့ကျွန်တော်တို့အရင်အရေးကြီးဆုံးပဲပေါ့နော်ဥပမာကျွန်တော်တို့ဒီရန်ကုန်ကိုကျွန်တော်တို့ကလှုပ်ချင်တယ်ရန်ကုန်မှာကျွန်တော်စက်ရုံကြီးထောင်ချင်တယ်တိတ်တော့မလွယ်ဘူးဘာလို့လဲဆိုတော့ကျွန်တော်တို့ဒီဟာကိုထုတ်ရတဲ့လူကတော့လွယ်ဒါပေမဲ့ဒီကောင်ကိုပြန်စစ်နိုင်မဲ့လူတွေ labor တွေသူတို့ကအရင်အရေးကြီးတယ်ပေါ့နော်လုံခြုံလုပ်ငန်းမှာဆိုရင် step တွေအများကြီးရှိတယ်ပေါ့ကျွန်တော်တို့ရဲ့ခြေဆိုးတာတွေရှိမှအတိုင်းလို့တာရှိအဖောက်လို့ရ process တိုင်း process တိုင်းမှာကျွန်တော်က QC လက်သွားတာပေါ့အဲ့ QC process တိုင်းမှာစစ်လာမှာကျွန်တော်နောက်ဆုံးမှာအင်မတန်မှအရေးသေးကောင်းမွန်တဲ့လုံခြုံတစ်ခုတစ်ထည့်ကိုရတာပေါ့နော်အဲ့တော့ကြောင့်ဒီဟာကိုစစ်ရမဲ့ labor တွေကလည်းကျွန်တော်တို့ဒီဘက်မှာပဲအများဆုံးရှိကြတာပေါ့နော်ရန်ကုန်မှာလှုပ်ချင်တော့မှဆက်ယုံကြီးလှုပ်ချင်တော့မှကျွန်တော်ကလုံးဝမလွယ်ဘူးပေါ့ရန်ကန်ခတ်ဖို့ကတော့လွယ်တယ်ဒါပေမဲ့တကယ်ကိုအရေးသေးကောင်းတဲ့QC လဲ control လုပ်ပြီးသားလုံခြုံတစ်ခုဖြစ်ဖို့ကတော့အင်မတန်မှခက်ရင်ပါလေအဲ့တော့တချို့ပစိုးတွေဆိုလို့ရှိရင်ဝဲလာတယ်ပစိုးတွေထမင်းတွေဝဲလာတယ်ခြိတာအစ်စ်ပဲဒါပေမဲ့ခြိတာအစ်စ်ဆိုလို့ဝဲလာတယ်ဒါပေမဲ့ကိုရောက်လာတဲ့ခါကျရေလျှော်လိုက်တဲ့ခါကျ
ပြုတ်သွားတာလို့ဒါလို့ဖြစ်သွားတယ်လေအဲ့ဒါကြတော့ဘာဖြစ်တာလဲအဲ့ဒါအဲ့လိုမျိုးခုနကကျွန်တော်ပြောတဲ့အတိုင်းပဲပေါ့ကျွန်တော်တို့ဆီမှာခြီးရမျိုးမျိုးရှိတယ်ဒီ60ရှိ20 20မာဆာအရင်တော့160အဲ့လိုမျိုးပုံစံနေအောင်ရှိတယ်ပေါ့နော်အခြီးအမျိုးအစားအများကြီးအမျိုးမျိုးရှိတယ်ပေါ့အဲ့ဒီခြီးအမျိုးအစားအမျိုးမျိုးမှာလည်းကျွန်တော်တို့အခုနောက်ပိုင်းမြန်မာပြည်ဈေးကွက်ကိုတခြားပြည်ပနိုင်ငံခြားဈေးကွက်ကလည်းအများကြီးဈေးကွက်တွေ penetration လောက်လာအများကြီးရှိတယ်ပေါ့ကျွန်တော်တို့ねကျွန်တော်တို့ဟို4000နဲ့ရောင်းနေဆိုသူက3000နဲ့ရောင်းနေကျွန်တော်တို့ကအထက်တထဲကို customer တွေစီကိုရောက်သွားပြီဆိုရင် customer တွေကဒီကောင်ကစီကျွတ်မလားမကျွတ်နိုင်ဘူးလားကျုံသွားမလားဘလို့မှပြောလို့မရအောင်ကြည့်ရုံနဲ့ကျွန်တော်တို့လည်းပညာရှင်တွေတော့မှတော်ဟို monitor လုပ်ပြီးမှပြောပြလို့ရဒါပေမဲ့ဘယ်ချိန်မှသိလဲဆိုတော့ခုနအမပြောသလိုမျိုးပဲဝစ်ကြည့်ပြီးသွားမှ short ပြီးသွားမှသိကြတာအဲ့ခါကျတော့ခုနနိုင်ငံခြားနေ penetration လောက်လာတဲ့ market တွေဆိုရင်သူတို့ကခြေတွေကိုတချို့ဆိုစေးရိုက်တာတွေရှိတယ်ပုံစံအမျိုးမျိုးပေါ့နော်အဲ့လိုမျိုးပဲကျွန်တော်တို့ကကျွန်တော်ခုန280အတိုင်280အဖောက်ခြေတွေဆိုရင်လည်းအဲ့ဒီခြေကိုအပြည့်ဒီမှာဆိုရင်ဘယ်နှပိတ်တာထဲမဲ့ဘယ်နှဘလောက်ဆိုးမဲ့ဆိုရင်အဲ့ဆိုအပြည့်ကျွန်တော်တို့ကတော့ quality နဲ့ဆိုးပေးတာပေါ့နော်ဒါပေမဲ့ခုနပြောသလိုမျိုးပဲကျွန်တော်တို့ရဲ့ UKK လုံးကြီးတစ်စိမ့်နဲ့အခုနောက်ပိုင်းအမတ်တစ်စိမ့်နဲ့ထွက်တဲ့လုံးကြီးတွေဆိုရင်ဘယ်လုံးကြီးမဆိုးဘဲဖြစ်ဖြစ်ကြိုက်တယ်လို့ short လို့ရတယ်ကြိုက်တယ်လို့လှမ်းလို့ရတယ်ခုနပြောသလိုတခြားနိုင်ငံခြားနေ penetration လောက်လာ market တွေဆိုရင်သူတို့ကကျွန်တော်တို့နဲ့ဈေးရော့အောင်ရောင်းရတဲ့အတွက်ကြောင့်သူတို့ကတော့တရားကိုခိုမယ်ခိုပြီးတော့တခြားဟိုအမျိုးအစားတွေအများကြီးတုံးမှာပေါ့အဲ့အတွက်ကြောင့်အများကြီးဖြစ်သွားနိုင်ပါတယ်ဟုတ်ကဲ့အခုကဟိုဒီ UKK လုပ်ငန်းနဲ့ပတ်သက်ပြီးတော့ပေါ့နော်နှစ်150လောက်ရှိပြီအခုချိန်ထိဘယ်လိုဟိုထိမ့်သိမ်းထားခဲ့လဲပေါ့နော်ဟုတ်ကျွန်တော်တော့ဒီလုပ်ငန်းကိုတော့ကျွန်တော်တို့ရဲ့မြမယဉ်ကျေးမှုနဲ့ဆက်ဆက်နေရလို့တော့ကျွန်တော်ထင်တယ်ပေါ့နော်တချင်ကရခင်ချင်းဘိုမာရာကာရှအကောင်လုံးကလည်းသူ့ရဲ့တိုင်းသားဝစ်စုံလေးသူတို့ဖွဲ့ကြတယ်အဲ့တိုင်းသားဝစ်စုံလေးကလည်းအကောင်လုံးကကိုရကန်အထည်နဲ့ကိုဒလေးလေးနဲ့ကိုယ့်ကိုခတ်ပြီးဝင်နေကြတာပေါ့နော်အင်မတန်မှမြန်နိုးဖို့ကောင်းတဲ့ဒလေးလေးတခုဖြစ်ပါတယ်အဲ့ကျွန်တော်တို့ရဲ့မြမယဉ်ကျေးမှုကလည်းအဲ့ဒီမင်းတို့မင်းလက်ထပ်ကလေးကကျွန်တော်တို့အမြဲတမ်းထိမ့်သိမ့်လာကြတာအဲ့ကလေးကeveryday wear တွေမှာအကုန်လုံးကိုယ့်ရဲ့တိုင်းသားဝတ်စုံလေးဝတ်ကြတယ်ကျွန်တော်တို့ဆိုလည်းလုံကြီးလေးဝတ်တယ်ထမင်းကလေးဝတ်တယ်ပေါ့နော်ပုံမှန်ဝတ်လာကြတဲ့အတွက်ကြောင့်ကျွန်တော်တို့ကဒီလုံကြီးလုပ်ငန်းကိုလည်းဆက်လက်ထိမ့်သိမ့်ထားနိုင်တယ်လို့မြင်တယ်ပေါ့နော်ဒါပေမဲ့ဒီဒလေးကအခုတဖြည်းဖြည်းနဲ့ foreign influence ကြီးအရန်များလာတဲ့အခါမှာတဖြည်းဖြည်းနဲ့ဒီဒလေးကတော့ယောင်းနေလာတယ်လို့တော့ကျွန်တော်မြင်တယ်ပေါ့နော်အဲ့လိုယောင်းနေလာမယ်ဆိုရင်တော့ကျွန်တော်တို့ခုနပြောတယ်ကျွန်တော်တို့ရဲ့ဒီဘက်ကလုပ်ငန်းတွေလည်းအပြောက်သွားနိုင်တယ်ပေါ့ဒါပေမဲ့အဲ့လိုမဖြစ်အောင်တော့ကျွန်တော်တို့အများကြီးစူးစမ်းနေပါတယ်ဒီဝန်ထမ်းတွေပေါ့နော်ဝန်ထမ်းတွေအနေနဲ့ကတော့အဲ့လိုကိုယ့်ရှင်မှာပဲအဲ့လိုမျိုးစင်စက်လောက်လာလို့ဒီလိုရှိလားခုနကကျွန်တော်ပြောတဲ့အရန်ဟိုချစ်ဖို့ကောင်းတဲ့ဒလေးလေးတခုပေါ့နော်သူတို့ကဆိုရင်သူတို့အဖိုးဘွားလက်ထက်ကလည်းဒီမှာပဲလုပ်တယ်သူတို့လည်းဒီမှာပဲလုပ်မှာသူတို့ရဲ့နောက်ပိုင်းမွေးလာ generation လည်းသူတို့ကတင်ထားတာငငယ်လေးကလည်းအကုန်လုံးကနေပြီးတော့တရားနဲ့ပဲကြီးပြင်းလာတာဆိုတော့အကုန်လုံးကလည်းဒီလုပ်ငန်းလေးကိုအရန်မြတ်လို့တယ်ဒီမှာပဲကိုဆက်လုပ်ကြတယ်ဝယ်တဲ့အခါအမဝင်းဆောင်မှုတစ်ခုအနေနဲ့ပေါ့နော်ပက်ကင်ဆိုလို့ရှိရင်လည်းစက်ကူနဲ့ပဲပက်ကင်လောက်ထားတွေ့တယ်စက်ကူအိမ်နဲ့ပဲပြီးရှင်အဲ့ဒီပုံမှာဒါအဖေအတွက်အမေအတွက်အဲနောက်ကကိုကိုအတွက်ဒါမျိုးတွေပေါ့နော်တစ်စိတ်တုံးလေးနဲ့ထုပေးတဲ့ဟိုဟာဝင်းဆောင်မှုလည်းတွေ့ရတယ်ဟုတ်ကဲ့ဒီပစ္စည်းကိုမြင်လိုက်ပြီဆိုတော့လည်း तू ကအထဲမှာဖာရှိမလဲသူ့ကိုဘယ်လိုမျိုးပုံစံနဲ့ပေးလိုက်တာလဲဆိုတော့လူတွေအရင်စိတ်ဝင်စားကျွန်တော်ဆိုလည်းအဲ့လိုမျိုးလှလှလေးနဲ့အဲ့လိုပုံစံအရန်သဘောကျတယ်ပေါ့နော်သူ့ကိုလည်းသူ့ကိုကိုကိုလည်းသူကလေးလေးစားစားချစ်ချစ်ခင်ခင်နဲ့ပေးရလို့ကိုကထင်တယ်ဆိုတော့အဲ့အတွက်လည်းကျွန်တော်လုံကြီးပဲဖြစ်ဖြစ်မစိုးရိမ်ပဲဖြစ်ကျွန်တော်စီကဝယ်ပြီးတော့သူများကိုလက်ဆောင်ပေးရင်လည်းလက်ဆောင်ပေးခံလိုက်ရတဲ့လူကအဲ့ဒီ feeling ကိုရစေချင်တယ်အဲ့အတွက်ကျွန်တော်ကဘယ်လိုမျိုးလုပ်မလဲဆိုတော့အဲ့တော့ကျွန်တော်ပိုးတွေဆိုရင်ကျွန်တော်ရဲ့ဟိုဟာ seal လေးတွေကျွန်တော်တက်ပြီးတယ်ပြီးတော့ခုနကပြောသလိုလာဝဲ customer ဆိုအကိုအကိုကဘသူတွေ့ပြီးမှလဲအမအတွေ့ပြီးမှလားဦးလေးတွေ့အဖေတွေ့ပြီးမှလားအဲဆိုကျွန်တော်ကဘသူတွေ့ဆိုပြီး specify လုပ်ပြီးတော့ကျွန်တော်ကတစိုက်တုံးလေးပါပြလိုက်တယ်ပေါ့နော်အခုနောက်ပိုင်းကျွန်တော်တို့ရဲ့ business model တွေအကုန်လုံးက green ပေါ့ environmentally friendly green bag ကိုပြပြသွားနေတယ်အဲ့တော့ကျွန်တော်တို့က okay အဲဆိုရင်ကျွန်တော် plastics အသုံးပြုမှုတွေကို short ချခြင်းတယ်အဲ့တော့ကျွန်တော်ဘယ်လိုလုပ်မလဲကျွန်တော်စဉ်းစားအခုစက်ရုံပါဆိုရင်ကျွန်တော်ငကို3နေရဟာတော့50ရာခန့်တော့ကျွန်တော် short ချလို့ရသွားပြီဒါပေမဲ့ကျွန်တော်တို့ကတော့အထင်မှာတော့လက်လီနဲ့လက်ကနှစ်မျိုးရှိတယ်ပေါ့လက်လီမှာတော့ခုနအမပြောသလိုကျွန်တော်တို့ကဒစိုက်ကလေးတွေနဲ့ကျွန်တော်လှုပ်ပြလို့ရနိုင်တယ်ပေါ့လက်ကမှာတော့ကျွန်တော်တို့ကလှုပ်ဖို့အဆင်မပြေနိုင်သေးဘူးပေါ့အဲဒါလေးတွေကတော့အခက်အခဲကလေးတွေတော့ရှိပါသေးတယ်အခုဆိုလို့ရှိရင်ဒီမြမလက်မှုပညာနဲ့ပတ်သက်ပြီးတော့လေလုပ်ငန်းတွေကိုလူငယ်တွေကပဲအခု
ဝင်ရောက်လောက်လာတွေ့တယ်အခုဆိုရယ်ပြည်ရင်းဖြစ်ပေါ့เนาะပြည်ရင်းဖြစ်အဝေးအထင်နဲ့ပတ်သက်ပြီးတော့လဲဒါဟို idea ကောင်းကောင်းနဲ့လောက်လာတာတွေတွေ့ရပေါ့เนาะအဲ့တော့ကို့လိုပဲဒီလုပ်ငန်းတွေမှာဝင်ရောက်လောက်ကင်ခြင်းနဲ့လုပ်ငန်းရှင်အတက်ကလေးလူငယ်လေးတွေမျိုးဆက်တက်တွေပေါ့เนาะကို့လိုပဲလာမဲ့လူတွေကိုရောအဲ UKK အနေနဲ့တဆင့်တက်လှမ်းနိုင်ပြီလို့ယူဆတယ်လေအဲ့တော့အမစကားလက်ဆောင်လေးပေးပေးပါလားလို့ဒီမြန်မာယူရဝယ်စားစင်ရင်မှုတစ်ခုကိုကျွန်တော်တို့ကြောက်ပြတ်မသွားအောင်အထိန်းသိမ်းထားဖို့ကကျွန်တော်လူငယ်တွေမှာအများကြီးဟိုမူတည်ပါတယ်အဲ့ဒီအခါကျရင်သူတို့ကရှေ့ဆောင်လမ်းပြနဲ့လှုပ်ပေးခဲ့သူတို့ရဲ့နောက် generation တွေကလည်းအဖေကဒီလိုပုံစံမှာလားအမေကဒီလိုပုံစံမှာလားဆိုရင်သူတို့ကနောက်ပိုင်း generation တွေကလည်းလိုက်ပြီးတော့မြင်မှာပေါ့မျက်စိတွေမှာမြင်မယ်ဆိုရင်လိုက်လောက်ကြမှာပဲလေအဲ့ခါကျတော့အကုန်လုံးကဆက်လက်ပြီးတော့အတူယူနိုင်တယ်ပေါ့အဲ့တွေမှာကျွန်တော်လူငယ်တွေကမလှုပ်ဘူးဆိုရင်လည်းဘယ်သူမှလုံးမဲ့လူလည်းမရှိဘူးပေါ့နော်အဲ့တွေကျွန်တော်ကလည်းအရန်ဖိတ်ခေါ်ချင်ပါတယ်ကျွန်တော်အားကြောင့်ဖေးနေရာပဲတော့ကျွန်တော်ဆိုအခုလုံကြီးဝတ်တာအရန်များတယ်လူငယ်ကျွန်တော်တကယ်ကြီးပြောတယ်ဘာဖြစ်လို့အဲ့လိုမျိုးလဲကျွန်တော်ဆိုသူတို့ဆိုအမြဲတမ်းစိတ်ရှိရှိနဲ့ရှင်းပြဒီလိုဒီလိုမျိုးရှိတယ်အဲတချို့ကလည်းတော်တော်ဟိုဆရာထက်သန်စွာနဲ့ဟိုအရင်ဝင်လို့ချင်တယ်အခုနောက်ပိုင်းဒီလိုမျိုးပြောလိုက်လို့လူငယ်2ယောက်3ယောက်လောက်ရှိပြီအခုဒီမြန်မာလက်မှု product တွေကိုစပြီးတော့ခုနအမပြောသလို tradition ကိုလည်းထိမ့်သိမ့်နေအကျွန်တော်ကအမြဲတခုပြောရဲပေါ့နော် it's traditional but modern but modern ဆိုတော့ traditional တခုတော့ဖြစ်တယ်ဒါပေမဲ့ modernized modernized အခုနောက်ပိုင်း kit တွေနဲ့လာရောတင်းတင်းလျောက်ပတ်အောင်traditional go blue modernize လောက်ထားလဲဆိုရဲဟာကိုကျွန်တော်တို့ကတွားရမယ်ပေါ့နော်အဲ့လိုမျိုးလဲလုပ်တင်တယ်လို့ကျွန်တော်ထင်ပါတယ်အခုနောက်ပဲလူငယ်ရတယ်တော်တော် innovative ဖြစ်လာပါပြီ business တွေကလည်း business model တွေရစားအကုန်လုံးအရန်ကိုသူတို့အရန်ကိုလည်းအားကြအတူတူပဲရှိတယ် business တွေလည်းအများကြီးရှိပါတယ်ဟုတ် UKK ရဲ့အနာဂတ်ကိုရောဘာတွေထပ်ပြီးမျှော်မှန်းထားသေးတယ်ဟုတ်ကျွန်တော်တို့ခုနပြောသလိုကျွန်တော်တို့ကတော့ပြည်တွင်း market တွေမှာမဟုတ်ဘူးပေါ့နော်ကျွန်တော်က import substitution ဆိုတာကျွန်တော်တို့ဟိုတွင်းကုန်အစားထုံးပေါ့အစားထိုးလုပ်ငန်းတခုအဖြစ်ရပ်တည်နိုင်အောင်လေကျွန်တော်တို့အခုသွားနေတယ်ပေါ့အပိုင်းနောက်ပိုင်းကျွန်တော်မြန်မာပြည် product တွေက international market တွေမှာပါပေါ့အစားတမန်းနေများနေရမယ် international market တွေကိုကျွန်တော်အများနဲ့ export လုပ်နိုင်နေရမယ်အဲ့လိုပုံစံအထည်ကိုကျွန်တော်တို့သွားနိုင်ဖို့ရှောက်လန်းနေပါတယ်မကြခင်မှာလည်းသွားနိုင်တော့မှာပါခင်ဗျဟုတ်ကဲ့အဲ့ကျေးဇူးတင်ပါတယ်။နော် UKK လည်းမျှော်မှန်းတယ်လို့ပဲအောင်မြင်ပါစေ။ပြီးတော့အမတို့ DVB ကိုလည်းလာပြီးတော့အခုလိုပဲနော်အသေးစိတ်ပြည့်ပြည့်စုံစုံဖြည့်ကြပေးတဲ့အတွက်လည်းအထူးကျေးဇူးတင်ပါတယ်လို့။ဟုတ်ကဲ့ပါ။ကျွန်တော်လည်းကျေးဇူးတင်ပါတယ်ခင်ဗျ။